ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Update News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေချက်ထားတဲ့သတင်းကြောင်းအရကတော့ရွှေကောက်ပွဲကိစ္စရှမ်းမြောက်အဖွဲ့ရင်းနဲ့စစ်ကောင်စီဆွေးနွေးဆိုတဲ့သတင်းကြောင်းအကိုတက်ဆက်ပေးချင်ပါတယ်ရှင်။ပရိသတ်တွေကကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ရသေးဘူးဆိုရင်တော့ Subscribe ပြုလုပ်ပြီးတော့ Video သစ်သစ်တင်တာသိရှိစေနိုင်ဖို့ပြီးနောက်က Notify Bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်သတင်းကြောင်းအရလေးကိုစတင်လိုက်ရအောင်။စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နဲ့ဝါနယ်မိုင်းလာရှမ်းမြောက်လက်နက်ကိုင်အဖွဲ့တို့ကိုယ်စားလှယ်တွေဒုတိယနေ့ဆွေးနွေးပွဲမှာရွေးကောက်ပွဲကျင်းပနိုင်ဖို့အတွက်ထည့်သွင်းဆွေးနွေးခဲ့ကြပြီးတော့ဝါနယ်မိုင်းလာဒေသမှာကတော့ရွေးကောက်ပွဲကျင်းပနိုင်မှာမဟုတ်ဘူးလို့ဆွေးနွေးပွဲမှာပါဝင်တယောက်တည်းသူကပြောပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိစ္စရပ်တွေကိုမနက်ဖြန်မှာအထူးအထားဆွေးနွေးဖို့ရှိပါတယ်။သတင်းပေးပို့လာတဲ့ငြိမ်းချမ်းဆွေးနွေးပွဲသတင်းကိုတင်ပြထားပါတယ်။စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးအဖွဲ့နဲ့ဝါပြည်သူစည်းညွတ်ရေးပါတီ UWSP အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NTA ခေါ်မိုင်းလာနဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကိုယ်စားလှယ်အဖွဲ့တွေကဒီလ5ရက်နေ့မှာစတင်ဆွေးနွေးကြတာဖြစ်ပါတယ်ဒီကနေ့ဆွေးနွေးရမှာလာမယ့်ဩဂုတ်လမှာကျင်းပဖို့ပြင်ဆင်နေတဲ့ရွှေကောက်ပွဲနဲ့ပတ်သက်ပြီးတော့ဆွေးနွေးတာရှိတယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SSPP ရဲ့ပုံမူကြီးဆိုင်းစုကပြောပါရတယ်။သူတို့ကတော့ရွှေကောက်ပွဲနဲ့ပတ်သက်ပြီးတော့အကူအညီတောင်းတယ်။ဒီနှစ်လည်းပဲကျွန်တော်တို့ကတိတ်ပြီးကူညီနိုင်တာမရှိဘူး။အဲ့ဒါကတော့သူတို့လုပ်ရင်လုပ်ချင်ထုံးစံအတိုင်းပဲလေ။သူတို့ဝင်ပြီးတော့ချေလက်တာမျိုးတွေ၊ပိတ်ဆို့တာမျိုးတွေ၊ဗလိုက်တာမျိုးတွေကျွန်တော်တို့ကလည်းမလုပ်ခဲ့ဘူး။မြို့ပေါ်မှာကလည်းသူတို့ရှိတယ်။တောမှာလည်းပဲကျွန်တော်တို့ရှိတယ်ဆွေမဲ့ဒီလိုမျိုးပြိပခါဖြစ်စရာတော့မရှိဘူး။အဲ့လိုညှိနှိုင်းဆွေးနွေးတာမျိုးတော့ရှိပါတယ်။ဒါတွေကိုလည်းကျွန်တော်တို့ကကောင်းနေမကောင်းလုပ်ပါမလုပ်ပါနဲ့ဆိုတာမျိုးမပြောရသေးဘူးကျွန်တော်တို့ကတော့အစည်းအဝေးလဲဆုံးဖြတ်ချက်မချရသေးဘူးဆိုတော့ဆွေးနွေးတဲ့အပိုင်းတွေရှိတယ် UWSP နဲ့ Y နဲ့ NTA မိုင်းလာထိန်းချုပ်နယ်မြေတွေမှာတော့ရွှေကောက်ပွဲလုံနိုင်မဲ့အခြေအနေမရှိသေးကြောင်းဘုံမူကြီးဆိုင်းစုကဆက်ပြောပါရယ်လောလောဆယ်မှာသူတို့မှာရွှေကောက်ပွဲလုံနိုင်ဖို့အခြေအနေမရှိသေးဘူးဘာကြောင့်လဲလူတွေကလည်းဝေးလံခေါင်ဖျားတဲ့တရုတ်နယ်စပ်မှာဒေါ်ရီတောင်တွေကြားထဲမှာရှိနေတဲ့ဟာကြတော့မှတ်ပုံတင်နေလည်းမရှိသေးဘူးနောက်ပြီးတော့သူတို့နယ်မြေဒေသမှာလည်းဆွေရှန်ရရအစိုးရမှမရှိဘူးဆိုတော့သူတို့ကကိုပိုင်ပြဋ္ဌာန်းခွင့်ရှိထားပြီးသားမိုင်းလာနဲ့ပန်ဆန်းကြတော့မတူဘူးကျွန်တော်တို့နဲ့သူတို့ကြတော့ရွေးကောက်ပွဲလုံနိုင်ဖို့အခြေအနေမရှိသေးပါဘူး UWSP ဝါနဲ့ NTA မိုင်းလာထိတ်ချုပ်နယ်မြေတွေမှာ2008ဖွဲ့စည်းပုံအရကျင်းပခဲ့တဲ့ရွေးကောက်ပွဲ3ချိန်နဲ့ကြားပြတ်ရွေးကောက်ပွဲ2ချိန်မှမကျင်းပနိုင်ခဲ့တာမရှိသေးပါဘူးဒီကနေ့ဆွေးနွေးပွဲမှာပညာရှင်ကျမရှိလမ်းမဆက်သွေးစားတဲ့ဖွံ့ဖြိုးရေးကိစ္စရပ်တွေကိုအထူးကထားဆွေးနွေးကြောင်းပုံမူကြီးဆိုင်းစုကပြောပါရယ်ဒီလ9ရက်နေ့မှာဆွေးနွေးပွဲကိုဆက်လက်ကျင်းပဖို့ရှိပါရယ်ဆွေးနွေးပွဲစတင်တဲ့နေ့ကတော့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲအဖွဲ့နဲ့ဝါမိုင်းလာရှမ်းမြောက်၃ပါတီတို့ကဆွေးနွေးမဲ့အကြောင်းအရာတွေကိုညှိနှိုင်းခဲ့တယ်လို့အရှင်ဒုတိယကျင်းဆွေးနွေးပွဲတုန်းကလည်းဆက်လက်ဆွေးနွေးဖို့အတွက်ကြံရှိနေတဲ့အကြောင်းအရာတွေကိုဆက်လက်ညှိနှိုင်းဖို့အတွက်ကိုလည်း2008ဖွဲ့စည်းပုံပါပြင်ဆင်တဲ့ပုံမှန်တွေကိုဆွေးနွေးခဲ့ကြောင်းစစ်ကောင်စီဘက်ကနေသတင်းထုတ်ပြန်ထားပါရယ်ပြည်ခဲ့တဲ့တရင်ဘက်ကတော့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးအဖွဲ့က NCA လက်မှတ်ရှိထုတ်ထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့၅ဘွဲ့နဲ့တတိယကြိမ်ဆွေးနွေးခဲ့ပါတယ်ဒီဆွေးနွေးပွဲမှာပုံမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL ရခိုင်ပြည်လွတ်မြောက်ရေးပါတီ AFP ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLPC ဒီမိုကရေစီချုပ်ပြကရင်တပ်မတော် TKPA လက်ဟုဒီမိုကရက်တစ်အစည်းအရုံး ADU တို့တက်ရောက်ပြီးတော့ကရင်ဆွေးနွေးပွဲတွေမှာတက်ရောက်ခဲ့တဲ့ရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီ RCSS နဲ့မွန်ပြည်သက်ပါတီ MNSP တို့ကတော့တက်ရောက်ခဲ့တာမရှိပါဘူးရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းအရကတော့ဒီလောက်ပါပဲနောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်